YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမာစတာရဲ့တွေ့ကျော်ဆုံးအလားဆုံးလုံကြီးပေါက်လာတယောက်လောက်ခေါ်လာပဲဟုတ်နော်ဘယ်ရောက်มาตะคูတော့มาได้มั้ยอ๋อไม่หลบหรอกไม่หลบหรอกพ่ออาจารย์เนี่ยตีนนี่ป่ะล่ะเอ๊ะๆจ้อเนเน่ตีนซะแล้วมะเล็กอ่ะดิตะมาทีนี้มีเรื่องงาซ้าเจริญสิอยู่เอเนเน่โต้ซ้าไล่แกพ่อกูเนี่ยไม่ได้ใส่บารู้ซ้าอ่ะพ่อ
ไปเอาเปียไปนี่เอาเปียล่ะถ้าทําไม่ทําไม่ได้ไปสาไปล่ะอ้าดีก็ไปสาบ่ไปสาล่ะจนเราพอเลยว่าเนี่ยเราไม่ได้บ่อ๋อว่าไปจนเราไม่ได้เอาล่ะถ้าทําอ่ะถ้าไอ้หน้าของหน้าของพอไม่รู้เลยพอเลยครับเนี่ยมาแล้วไม่ได้ทําไปทําไปคงท่าเลยอ๋อดีแต่การเอาไอ้ลูกมาซ่าเราวะเลยไปสาลงกูก็ด้วยมาเฮ้ยเอาดิไม่ได้ไปเอตะหน้าไว้ เออก็แล้วมามีเอ๊ะด้วยมามาทําไม่ช่วยได้เลยนี่จะมีบ่เออน้องนี่นี่งาพ่าน่ะเส้นนี้ล่ะเข้ามาเส้นนี้ง้อให้ตะคายไทม์มาวนยอกแกไปอ๋อเออๆอ่ะมาทําไม่คุ้มด้วยมั้ยเนาะเอ๊ะไทม์ไว้ช่วยเลยช่วยเลยช่วยเลยล่ะเออช่วยเลยช่วยเลยพี่เดี๋ยวก็โทรศัพท์นี่บอลลูดิ เดี๋ยวบอลลูดิเอามองล่ะพากิจาเลยกูจะเอาโทรศัพท์ไปเต็มบ่หลุดเปล่าเฮ้ย มองน่ะเนี่ยอเปียวสู่โหพี่น้องไม่ญี่ปุ่นลูกบอกขอล่ะแหมไม่รู้ดิจ้างอ่ะมิ้นปาล่ะย้ายเลยมาสเตอร์ลูกขอล่ะเอ้มิ้นบอกแล้วมาสเตอร์อยู่แล้วกว่าไอ้มาสเตอร์เนี่ยงาน้องงาเปลี่ยนลูกจิเนี่ยลูกอันนี้น่ะลุกซ้านี่อ่ะล่ะกว่าอ๋อแม่ๆลุกซ้าล่ะลุกมาซ้าล่ะตรุก็บ่รู้ลุกตีมาเลยกว่าตรุก็ยึกขาเพชรอยู่ตัวล่ะเว้ยมิ้นลูกจิเนี่ยส่วนตรุก็เสียฉะเราเลี้ยงเนี่ยอมีติช่องเนาะย้ายเ
င်းပြီးကောင်းစားဖို့အတွက်လာပြီးတော့အလုပ်လုပ်ပေးနေတာမင်းနွားတကောင်လောင်းနေကွာမင်းကလည်းဘာလို့စကားကြီးလာပြောနေတာနည်းနည်းရင်းလိုက်စမ်းပါဖေရငါတော့ပြန်မရတော့မင်းတော့လည်းတွေ့ကြတော့ဟာပြေးပြေးလုပ်ငါလေဘင်းအင်းနေပြီညကောင်းမာလိုက်လားဟမ်ဒုက္ခပဲမင်းတော့တည်တော့မယ်ထင်တယ်မိပြန်ယူခြင်းနဲ့ဆိုခြေတော်လေးချောင်းနဲ့အမီးတစ်ချောင်းတော့ရမှာပေါ့သွားလေကွာသွားတောင်းကြီးဒုက္ခကွာညဒီကောင်အောင်ခြေတော်ကဆွဲပြီးတော့ကြွားလဲလှည့်ကြလဲလူပြင်းကိုနားမြင်အောင်လုပ်လို့မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလုံးပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ရောလဲတော့ဖို့ရှိတာရှိရကိုကြီးရတော့ဖေဝါရီ9ကန်ဖောင်းတယ်အကိုကြီးတော့9တော့ဝဲမှာမတော်ပါနဲ့လားညီမလေးခက်ကလာကောင်းတာမဟုတ်ဘူးအခုအချိန်ကမှလူသက်တစ်ချောင်းကိုဖက်ရွက်တော့တံမူးထားတာမဟုတ်ဘူးဒါနဲ့ကိုကြီးကိုမလာတယောက်တတ်ခံရလို့ဆိုဟုတ်တယ်ညီမလေးလူတင်ဟာဖက်စစ်တင်နဲ့ပေါင်းပြီးထင်ထိုင်ကျဲနေတာညီမလေးအခုအချိန်ကမှဘဲမှမတော်ပဲအိမ်ထဲမှာနေတာအကောင်းဆုံးပဲကိုရဲ့ညီမလေးတော့မပူစမ်းပါနဲ့အကိုကြီးကရာထဲကိုင်းနေသွားနေတာကိုကြီးအခုတလောလဲနော်ဟိုချွေးတက်ဆွဲတယ်ဆိုလားပါလားဒီတတိထောင်းတော့အဲ့အတွက်ဘာမှမပူပါနဲ့ညီမလေးအကိုကြီးဒီကောင်နေရာရှောင်ရှားနိုင်ပါလေမိလေးဦးချစ်လိုက်တာပါသမီးဖေဖေတော့ကြာပါပါလေဖေဖေလားဖေဖေကမကြပါဘူးသမီးရဲ့တရရင်နဲ့ဖေကြမှာနော်သမီးနော်ညီမလေးတော့ခေခေပြန်လာမဟုတ်တင်ရားရွေးပဲနော်ဟာဝယ်ခဲ့ဖို့မသားရေဟာဒီမရှိတဲ့အချိန်မှာညီမလေးကိုယူဆိုင်နော်ဒါနော်ဟုတ်ဘူးဒါဟုတ်မတော်နဲ့ကတူစိတ်ချနေမလားစိတ်ချပါအခုကျွန်တော်သူ့ကိုစောက်ချလိုက်ပါမယ်ဟေးကွာတိုင်းရည်ပြည်အတွက်တော့ဒါတော့မတော်နဲ့ကတူရေရေကိုရပါမလားစိတ်ချပါကိုရေရေလည်းမြင့်နေကိုရေပါအဘဟုတ်ငါခီးသွားအချိန်မှာငါ့ကိုလာမေးရရောင်းရကိစ္စနဲ့တော့လည်းမပြောတော့စိတ်ကြပါဦးစိမိုင်အမအမညမမရှိဘူးရာထဲသွားပြီးဈေးသွားဝယ်တယ်အဖလေဘာလို့မမတော်တယ်လွတ်လိုက်တာဘာဖြစ်လို့လဲဂျပန်ကလွယ်ရမှာမဟုတ်ဘူးခွာရွာထဲကိုဝင်ပြီးမှွင့်နေလို့ကြားတယ်
တော့တွေးရမြအောင်အကုန်ယူပါတယ်ဒုက္ခပါပဲတရားမလိုက်ကြလက်ထောက်ချရဒီကချမျက်နှာလိုမျက်နှာလှုပ်တဲ့ဒီကလှုပ်နေရွာထဲမှာရှုံနေပဲခွာရအောင်နောက်ဆိုရင်မမကိုရွာထဲကြောက်တဲ့နှုတ်နေဟုတ်ကြမမကဂျပန်နဲ့တိုးပြီးတော့ဆွေးလာရင်းလာလို့ဒုက္ခကြောင့်ပါမလီအခုမှအမကိုတိတန်နေလိုက်အဖေလည်းဒီမောင်နှမနှစ်ယောက်လည်းရှိတာဝိတ်ထဲပေါက်ပြင်းရင်ပါသေးလို့ရလူတယောက်ဓာရိုက်တက်ပြက်သွားပြီဆိုရင်ပါသေးလို့လည်းမရဘူးပြုတ်ပြင်းလို့လည်းမရကိုရဘာကြောက်ပြောနေလဲလူရှိရမှာလေမလီဟိုတဘိုးတွေကမှလူတင်ဆိုတဲ့ကောင်ပေါ့ဟုတ်တယ်သူ့တော်ညီမလေးကြည့်လို့မရပါဘူးရွာထဲမှာလက်ပတ်ကြီးတကားကားနဲ့အော်နှလုံးနှာလုံးလို့ဝူဝေကရှောင်းမဲ့အထက်မှာအဲ့ဒီကောင်ပါတယ်နော်ဘာလဲဝူဝေကရှောင်းနေကြတယ်မှတ်လားလာဘယ်လဲလားဒီမှာပြန်စားလာလို့ဟာမမပြောရှောင်းစားလားနှစ်ယောက်စားလားဘာမှလေးရလဲဘာလဲရှောက်ပြောနေတာလဲသွားသွားကြိုက်လဲပေးလိုက်ဟုတ်ဟိုင်းနောက်ဆိုရင်ဒုက္ခရှာနေတာမပို့ပါနဲ့ဟာအကိုတို့စားစေခြင်းလို့မတာ။ဒိုင်းတော့သင်ပေးတော့နော်။ဟောရပါလေ။အော်ဒါနဲ့ဘုတော့။အခုရွာထဲသွားရင်တတိထားသွားအောင်လို့ရွာထဲမှာတစ်ပတ်တည်းရှိရှိနေတယ်။ဟုတ်လား။ထိုင်။ပြမမလား။ကိုလိုက်ဖို့ပြင်မယ်။ကဲဒီမှာလေး။ထိုင်ကိုလိုက်ဖို့ပြင်လိုက်။ဟာ။ကျုပ်ခင်ဗျားတို့ကိုနိုင်ငံရေးလုပ်ပါလို့မတိုက်တွန်းဘူး။ဒါပေမဲ့ကိုနိုင်ငံရဲ့အရေးကိုကိုသိဖို့လိုရယ်ခုချိန်မှာကျုပ်တို့အားလုံးကဂျပန်လက်အောက်ကိုကြောက်နေပြီကျိုးတက်ဆိုတဲ့သဘောဝါကိုကြောက်နေပြီဗျအဲ့တော့ဒီတိုင်းနေမလားသိမလားဒါပဲစဉ်းစားကြကျုပ်တို့ကတော့တိုက်ပွဲဝင်ရင်းနဲ့သိတာမြတ်တယ်ရာဟုတ်တယ်ဒါပေမဲ့ဗဇက်နဲ့ပြောနေလို့တော့မဖြစ်ဘူးလက်သက်ကြီးပဲအာမကိုနဲ့ကိုကိုကိုလည်းအာကိုဖို့လိုတယ်ဗျာဖက်စစ်တွေကိုတိုက်ထုတ်မယ်ကျုပ်တို့ရအစင်သိမ့်မယ်ဟုတ်တယ်ကျုပ်တို့လည်းအစင်သိမ့်မယ်ဝမ်းသာရဝမ်းသာရခုတို့လူကြီးလူငယ်တွေကပါလာပြီဆိုတော့ကျုပ်တို့ကအားကြီးတာပေါ့ဗျာကျုပ်တို့ရဲ့ရည်မှန်းချက်အောင်မြင်ရမယ်ဗျာဟုတ်တယ်တဲ့ဘူးထားယူမပြောချင်ရှိလို့ချောင်းမပေါ့ထားယူဒီဟာကျွင့်ရင်လေကိုထားယူမိသားဘာသာပြပြီးလာတောင်းလို့လာတောင်းတာတော့ဟုတ်ပါပြီဘာတဘောရှိသေးရဲ့ကိုကလည်းလေအဖွားသဘောတူတယ်ဆိုမှလက်ထပ်မှာပါထားရည်အကိုကတခုပြောထားအောင်မနော်ထားရည်ကိုတကယ်လက်ထပ်ဖို့ရည်ရွယ်ထားရဆိုရင်အကိုအခုလုပ်နေတဲ့နိုင်ငံရေးအလုပ်တွေကိုရက်မှဖြစ်မှာနော်အဲ့ဒါတော့မဖြစ်နိုင်ဘူးထင်တယ်ထားရည်ကိုအခုလုပ်တဲ့အလုပ်ကကို့အတွက်မဟုတ်ဘူးကိုတို့တတိုင်းပြည်တော်လွတ်မြောက်ဖို့အတွက်တိုက်ပွဲဝင်နေတာကိုရဲ့နှမ်းတစည်းနဲ့တော့စီမဖြစ်ပါဘူးမှန်ပါတယ်ထားရည်နှမ်းတစည်းနဲ့စီမဖြစ်ဘူးဆိုပေမဲ့ကိုတို့တတိုင်းမိလုံးမှာရှိတဲ့လူငယ်တွေပါဝင်လာမယ်ဆိုရင်ဒီဖက်စစ်စနစ်ပေါ့ကိုတို့အများဆုံးလွတ်မြောက်မှာအကိုသတိထားစရာတစ်ခုပြောအောင်ကိုအသားရေကနောက်ထွက်တဲ့လူတင်ဆိုတဲ့ကောင်သတိထားနေအဲ့ဒီလူတင်ဆိုတဲ့ကောင်ကတစ္ဆာပါဒီကောင်အသေးဆုံးနဲ့တွေ့မှာပါထားရည်ထာယာအကိုစိုးရင်ပြောတာပါကိုယ်ထာယူကိုစိုးရင်လို့ပြောတာကိုကျေးဇူးတင်ပါတယ်ထာယူဘတ်တော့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 နင်ဟောဘာဖြစ်လို့ရှောင်းနေလဲရှင်းလို့ကျမတယောက်ထမ်းတရလောရှောင်းတာရှင်းမသိဘူးလားဟမ်လူတွေကခက်တာပဲကွာကိုလူတင်းပုံမှာထင်လွဲနေကြတာမာစတာကြီးတွေနဲ့အစဉ်ပြေနေတာကိုမနာလို့ဖြစ်နေကြတာလူတွေကအပန်ကောင်းလာဟဲ့မနေပါနဲ့ရှင်ဘလို့လူမျိုးလဲဆိုတာတရွာလုံးလဲသိတယ်တနေလုံးလဲသိတယ်ရှင်ကိုလန်းကိုတော့ဟဲ့ဘတော်ကိုလူတင်းသွားမဲ့လမ်းမှာဘတော်မှာတခါလဲခေါ်တော့ဘတော်ကိုလူတင်းကဘာဖြစ်လို့အဖြေမပေးသေးတာလဲရှင်ပြောတဲ့စကားကိုကျမကောင်းနေမထက်ရှင်လိုလူမျိုးတသက်လုံးလဲမစင်စားဘူးဝတုံဝံလဲကွာကိုလူတင်းကိုဘာလို့လိလူရှုထားတာလဲဝတုံရဲ့ဟာဒီရွာမှာဝတုံကိုတင်တောင်းတင်းနဲ့ထားလိုက်တာဆိုလို့ကိုလူတင်းတယောက်ပဲရှိပါတယ်ဝတုံရဲ့ရှင့်လို့လေတရွာလို့ဒုက္ခပေးပြီးတစ္ဆက်ပေါက်လို့ကျမတသက်လုံးမစင်စားဘူးနိုင်ငံကြီးနေမပြောပါဘူး
ลูดินเนี่ยวะตงจ้าเนี่ยมาနှလုံးသားစကားတွေပဲပြောနိုင်ငံရေးမပြောနဲ့တော်သားမှာရှင်ကျမအရင်စကားပြတ်မှလာပြောနေဟဲ့ဝတ်တော့ဟဲ့ဝတ်တော့ဘာဝါရဲ့ညီမလေးဘာဖြစ်လာလို့လဲဘာပြန်လာဟိုမျိုးရုံနဲ့တွေ့လာလို့ဟောလမ်းမှာဘာလူတွေတော့တွေ့လာတယ်ဟုတ်လားညီမလေးတို့ဒီကောင်ဘာလုပ်လိုက်လဲ ကိုကြီးလည်းရန်သွားလို့ဆရာမလို့ဘူးသူ့နောက်မှာအတိုင်းဝိုင်းရှိရဆိုကိုကြီးလည်းတည့်ရတာလေသူကညီမလေးကိုရေးစားစကားပြောတယ်ညီမလေးကလက်မခံဘူးဆိုပြီးရပါဘောကိုကြီးအော်မကိုကြီးပါစကလူစကားတွက်လို့ကွာဒီကောင်နဲ့ညီမလေးနဲ့တူလို့လားညီမလေးနောက်တစ်ခါအပြင်သွားရင်တည်းလေဒီကောင်နောက်တစ်ခါညီမလေးကိုဆွဲလာလွဲလာလောက်လို့ရအောင်အကိုကြီးကိုလည်းသွားတတ်မှာ ခဲ့ပါကိုရတော့တာကြီးချင်းနေပါနဲ့စိတ်ရေးထားပါညီမလေးသိပါညီမလေးစင်နေမယ်နော်ဟာဟဲ့ငါမိနေတော့ပြန်လာပြီဟာအေးဒီနေ့ငါမိနေတာအမလေးမမိတာကောင်းတာပေါ့ငါမိနေတော့အကုသူနေတာပေါ့မိရဲ့ဟဲ့မကြဘူးလာတာဟိုဘာလဲကြပါကောင်းကြီးခံပါပြီတဲ့ဟာဟုတ်လား ဘုရားသာဟိုဒီကောင်နေရန်ကြောက်လို့ရှောင်နေရလေဟိုထောက်ချတာတဲ့အဲ့လူတင်းဆိုတဲ့ကောင်ကျွန်တော်ရွာမှာမရှိပါအေးရပါလေအေးအမလေးတူတူပြောစမ်းပါဟေးဂျမမီးရတာကိုကြောက်နေရတာနော်လူတင်းဆိုတဲ့ကောင်တော်တော်လေးဆောင်းထက်နေတာမင်းဘာလို့ပြောလဲဟာကြားကြပါရာကျွန်တော်ကောင်ကြီးဆိုင်ပါလေအေးအဲ့လူတင်းဆိုတဲ့ကောင်ကျွန်တော်တိုင်းမိမှာမရှိပါကျွန်တော်တိုင်းမိရပြူပြီးတိုင်းငိမ့်ချက်မှာဖွာရာတော်
ာမသိပါဘူး။ဟောမြတ်တာမင်းနဲ့ငါနဲ့ကွာတရားရဲသားမဟုတ်တနေသေးရဆိုမင်းအခုလိုဖြစ်နေတာငါမကြည့်ရဘူး။ဟိုစကားနဲ့စကားမထွက်နဲ့ကွာ။ကင်းတို့ငါတို့ကပမာတွေရမွေးရပမာတွေကွာ။ကင်းလည်းနဲ့လေကဲတို့တိုင်းပြတ်ထွက်တယ်တမိတယ်တော့မတန်ကွာ။မြတ်သာမင်းစကလုံးကြည့်ရင်ငါဘာဖြစ်လို့လာပြောနေတာနားကြီးတယ်ကွာ။မင်းတို့ငါစေတနာနဲ့ပြောနေတာမင်းတို့စေတနာကွာငါအာညောင်းတာပဲဖတ်တယ်။တော့မင်းတိုင်းနဲ့မင်းကမဲရောက်လေ။ခပ်ပြင်းပြင်းလေးကိုမြတ်သားကြီးခုံပြုတ်ပေးအောင်ပါဗျာဟမ်ပါပါညောညောကြောမင်းမရရမလို့လေကွာတော့ပန်းလာနေကူရောက်နေနေရောမင်းသိလားခင်ပြည်တိုင်းစခန်းတော့ခေါင်းနဲ့ထည့်တော်အောင်ပဲသိတော်ကအမှန်တရားတွေရှင်းဆိုင်ဖို့လားနာကွာပါလေအမှန်တရားဆိုတာပါလေမင်းပြောတဲ့အမှန်တရားအမှန်တရားဆိုတာတိကိတိကားပါဒါပဲရှိတယ်တော့အမှန်တရားသူနေပြပါမှုနဲ့ပါလာတာခေါကြလာပြောပြလာတော်လာရင်တက်ဖို့ရပျောက်ကြားခေါင်းဆောင်လို့ဖမ်းလာတာမင်းတို့ကသူ့လူတွေလားမင်းတို့မှာဗတ်သက်တွေရှိမတင်ငါမှုမှာသက်တွေဆိုတာမရှိဘူးသက်တွေမရှိဆိုတော့ခေါင်းမေးပါဘူးသူ့ရဲ့လိမ့်ကြတာတော့ဘာမှမရှိဘူးမှန်လားမင်းကောဘာလာပြောနေတာလဲမင်းဒီကောင်ဘက်ကဝင်ပြောနေအောင်ဒီကောင်မင်းမထွေးလားမင်းအဖေလားအဲမင်းလည်းဘာတော့လဲမင်းတို့ကမဖက်စီမထွေးအဖေတော်နေတောင်းနေအဲအောင်မင်းရဲ့မင်းစကားတွေကတော်တော်ပေါင်းကျွန်းနေပြီနော်သူတင်စိတ်တူလာရင်မကောင်းဘူးတော့ရောဘောင်းကောဒီကောင်ကောင်မောင်းထုတ်လိုက်တော့မောင်းထုတ်လို့မရဘူးဆိုရင်အသေးသာတတ်ပလိုက်ကွာမင်းရဲ့ပဲလားမင်းတို့ငါ့အတွက်စိတ်မပူချားနဲ့မင်းတို့ပြန်ကြတော့ငါတခုပါခဲ့ကြတယ်။ငါမရှိတဲ့အချိန်ကကြာရင်ဒါရတောက်ဆက်လက်ထမ်းဆောင်ပါကွာ။စိတ်ချပါကွာ냐다이
မြတ်အမြတ်ဟမ်ကြဆုံးသွားတဲ့ဘုံမြတ်တာအတွက်ဝမ်းနဲ့စကားပြောတာရှိတယ်ဆိုသူ့တဲ့တော်မှာပုံပြီးပြောလိုက်ခြင်းတယ်ကွာဟုတ်တယ်ကျွန်တော်တို့တိုင်းပြည်အတွက်ဘုံမြတ်တာလို့အသက်ပေးခဲ့တယ်သူမနေတော့အေးဒီဖက်စစ်ရဲ့ဖနှက်အောက်ကမယုံထွက်နိုင်သေးတော့တိုက်ပွဲဝင်နေတဲ့တရေကောင်းတွေလည်းကြဆုံးနေမှာပဲအပြစ်မဲ့တဲ့ပြည်သူတွေလည်းသိကျင်နေမှာပဲကွာဟုတ်တယ်ဘာဖြစ်ဗျာဘုံမြတ်တာမရှိတော့ပေမဲ့သူ့ချမှတ်ထားတဲ့လမ်းစဉ်တိုင်းအဲ့တော့အမှန်မဲပုံကကောင်းอ่ะတပူကြတပူတက်ဆိုတဲ့စနစ်ကိုကျင့်သုံးရမှာပဲအေးလိုအပ်တယ်ဆိုရင်မင်းတို့ငါတို့အသက်တွေပေးရင်ပေးရမှာပဲဟုတ်တယ်အဲ့ဒီအတွက်ကျွန်တော်တို့ရဲ့အသက်ကိုပေးလိုရမှာပဲလွတ်လပ်ရေးဆိုတာတိုက်ယူမှရတာကြာဟာတိတ်မှန်တော့မင်းရာအခုချိန်ကမှာလွတ်လပ်ရေးရဖို့အတွက်ငါတို့တိုင်းပြည်တစ်ပြည်အုံထွက်နေကြပြီဟုတ်တယ်ကိုပန်းလေအခုချိန်မှာကျွန်တော်တို့မိသားစုအရေးထက်တိုင်းပြည်လွတ်လပ်ဖို့ကိုအရေးကြီးဒါပေါ့ကွာတိုင်းပြည်လွတ်လပ်မှာဘာသာသာသနာထုံးပြောင်မှာစီးပွားရေးလည်းဖက်ဖက်ကဆင်းနေပြီမှာဟုတ်တယ်သူ့ကျွံဘွားကိုရောက်နေတဲ့တိုင်းပြည်မှာရှိတဲ့လူတွေရဲ့စိတ်တက်ကလွတ်လပ်ရေးအေးအဲ့ဒီလွတ်လပ်ရေးရဖို့အတွက်မင်းတို့ငါတို့တွေရေစုံမြေစုံတိုက်ပွဲဝင်ရမှာပဲကွာညာညာလေးကလူတွေမောင်လာကိစ္စနဲ့ပတ်သက်ပြီးလှုပ်လှုပ်ရှားရှားကြီးဖြစ်ကုန်ကြပြီအဲ့ဒါကောင်းတာဗောကွာအဲ့ဒါမှနောက်ကောင်တွေဂျူးမထောင်ရဲမှာလေကွာအဲ့လိုကောင်သေးအောင်နေသေးတယ်ငေါ်ဒုစရာလူတွေလာပြီးစမ်းတာညာမင်းတို့မောင်လာကိစ္စနဲ့ပတ်သက်ပြီးမေးအောင်ညာပန်းလိုက်မင်းနဲ့မောင်လာနဲ့ဘာပတ်သက်လို့မပတ်သက်ရင်ဝင်းဝင်းမှနေစမ်းမှာကွာဒီမှာရောက်နေမောင်လာကမိသားစုနဲ့အမေအုပ်ရုပ်လှုပ်သွင်းနေတဲ့သားသမီးတယောက်အခုမောင်လာတတ်ခံရတယ်ဆိုတော့သူ့မိသားစုဘယ်တော့ဒုက္ခရောက်သွားလဲအမေလို့စဉ်းစားကြည့်လားအဲမင်းဆောက်ရောက်ထားလိုက်ပြီမင်းဆောက်ရောက်ထားလိုက်ပေါ့ဟမ်ပါလိုက်လောကကြီးမှာအနေမတိုက်အသေးကြက်တယ်တဲ့မင်းသတိထားဟမ်ဟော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 မောင်လာကိုတက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပန်းလိုက်ရမင်းတို့ကိုဝင်ထိုးတယ်ဟုတ်လားယောဟုတ်ကဲ့ကျွန်တော်ကရက်ထိုင်ထဲမှာအေးဆေးရက်ထိုင်တော့နေတာမောင်လာကိစ္စကိုမင်းကြီးကျွန်တော်တို့ဝင်ထိုးတာဆရာမင်းတို့ကောင်းတယ်ကွာလူတင်တပည့်လုံနေပြီရောဟမ်တော့အတော့ကြားတယ်အတော့ကြားတယ်ကောင်းနေဟာအာပန်းလိုက်ပန်းလိုက်နိုင်ငံရေးသမားလူလူလူမိုက်လူเสียอย่างงาမျိုးတက်စပားရောင်းပြန်လာဘာကိစ္စရှိလို့လဲလူတင်မင်းတော်လိုင်းဖွင့်နေဆက်သွဲလုံးနေငါကြည့်ရတော့ပါနော်ကြာလူတင်မင်းခင်ရနေမြန်နေလျှောက်ပြောနေဘာမင်းတပည့်နှစ်ယောက်ကိုငါထိုးလိုက်လို့မင်းကမကျင်တတ်လို့ဟိုးဘောက်လွယ်သားပဲကွာဟုတ်တယ်ကွာကြာလူတင်မင်းတို့ရွာထဲမှာခင်ရဆိုင်နေကြတယ်နော်
ตัวเลยมาไล่ฮะไอ้เมียอันนี้ได้มาแต่บูวันเจ๊ เนี่ยงาตะเป้อยู่ทุ่แท้อ่ะเนี่ยเนี่ยตุ้ยจะจ่าออกมาเอ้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 า
Nó phải lại. Nên vũ trình thì ở chỗ tên này đâu mày là. Ấy à. Thế nào lũ trình. Mày bị mấy xí, bị xa này rồi xua. Mà tên này có. Mày là lý ra mà đúng mà mày là. Thế nào này. Ở chỗ thay xô bị lại không. Cái gì? Cái gì? Cái gì? กุ้ยกุ้ยอ่ะจมอยู่ไม่ได้ซะมาแล้วดิไม่ได้ซะจะว่าได้กุ้ยจมมาเลยบาบิโลตายแล้วเนี่ยอยู่ไล่ด่าล่ะดิอะกูเปลี่ยนหรอกอะล่ะเวจีรอก็ตรงนี้นี่กูอ่ะตลอดก้าวมาล่ะเวงาแล้วบลูมาเปล่าโลสุรุไม่เอาขึ้นเลยฮะมารู้อ่ะไหนเสร็จชินโนไหนเสร็จกูจะโลทูเลยล่ะมึงกู มาไกลเลยโลยตะกองปูซูเลยแม้ตะเมวาโบตั้วเราจ๋ามุโดจิบ้าต้อมมามาจิบ้ากูยะนายๆเยิบไปไม่ติดหรอกต้อมมามาโอ๊ะโตดิโลกองมิวบ้ามาออกจักขันนี่ต้อมมาเสียไม่รู้ตั้วเต็มเปลี่ยนเนาะเปลี่ยนเนาะ ไล่ดีอ่ะดูเล่แล้วโตขนาดนี้นี่กูอ่ะยังก้าวมาเลยอ่ะงาเลยบลูมาเปล่าลงไม่เอาอูวะตองอ่ะนี่กูหลุดออกได้อเปจีอ่ะจี้เว้ยทําไมตะคู่รอชื่อเนี่ยอ่ะนี่กูเปลี่ยนลุโพดเอางามาสเตอร์อีนี่เปล่าไปหลุยาเลย เนี่ยกูโลงงูนี่ดองงาไม่จี้เหยบกูอ่ะกูโลเลยเปล่าไปบ่เปล่าไปบ่เนาะเปล่าไปบ่งูเนี่ยเอาไปงูเนี่ยเหรอเนี่ยกูโลงงูนี่ดองาไม่จี้เหยบกูทําแม้เนี่ยกูเปลี่ยนลุโพดด้วยกูนี่แน่งานเนี่ยเปี้ยอยู่ตะคูรอเลิกอะไรมาเปี้ยเปล่ากูโลเลยจิมาเปล่าไปอ่ะจอมซ่ําเปล่าไปอ่ะงางวยไม่รู้ นี่เปลี่ยนยกได้ขาจ้ะเองนี่มั่นจริงแหละว่ารู้จังอะไรอ่ะเว้ยอะไรบ่ตัวนี่ฮะนี่กูตะเนี่ยนี่เนี่ยหึเส้นหน้าเลยอ่ะตัวเล่มมาไป What?
မင်္ဂလာဝဲမှာဘဝသဘောမတူဒီဘဝမှာဘယ်ချက်ထဲအောင်မေးငါမင်္ဂလာဘဝကိုဖြစ်တယ်လို့ပြောအောင်မရဘာကောင်မလို့လေတီးရဝတ်တော်ကိုယ်တိုင်ကငါ့ကိုချစ်တော်အကြီးလို့တဲ့ဒီမင်္ဂလာဘဝကိုကျင်းပါတယ်လို့ငါကျင်းပါပေးနေတာဟဲ့မင်းကိုလည်းကြောက်နေတယ်မင်းမတော့အကျက်နဲ့တော့ငါသိအားလုံးပဲကဒီမှာတော့ကြည့်ကြဲတော့တရားဝပြန်ပြောင်းလို့ဘူးလူတည်းအကြောင်းသိတယ်ဗလားအကုန်ပြန်တိုင်းဟုတ်ဒီဟုတ်တယ်ဒီမင်္ဂလာပွဲကိုငါသဘောတူလို့လုပ်တာဒီပွဲကိုလေးကိုလည်းသဘောတူတယ်ဟုတ်လားဖျောင်းနေကြားရနော်ဝတုံလေးပြောတဲ့ကြားရနော်ငါမင်္ဂလာယူနေတာကွာအမင်္ဂလာမဖြစ်ချင်ဘူးမင်းကောင်မင်းပြန်ခေါ်သွားလိုက်တော့ငါလူတက်မိမယ်မင်းဝတုံကွေးကသဘောတူတာလားဆိုငါတို့ပြန်ရမရှိတယ်ကွာဒီကတော့တော့ဟဲ့对啥哼哼你的妈嗯哪嗯哪嗨 Master 啊哭见啊傻逼喏啊彪啊哦没马屁必要吧啊没马屁必要喏ตัวกูตัวนี้บลูเลยสุดแล้วดอกตาเยโหมีบาเตี่ยวอยู่ซีบัวตะอัดแต่เนี่ยอะซีบัวยีไปสุดแล้วอะเตี่ยวตะจีสอดดอกเว้ยสิอ่ะเนี่ยตามีอมีเนี่ยตะมีเนี่ยป้ายพี่ยอปัญญาปัญญานี่ขึ้นมาดีอ่ะกูนี่จะยังไม่ตอบกูเฮ้ยกูนี่จะยังไม่ตอบหิมาตอบป่ะแล้วหินัวนูตอบจ้ะนัวนูตะคูละลาให้หมอซุมาลาอยู่แล้วโอ้แล้วมาคว่ําปาปัญญาปัญญาแม่มาเมียรอซีบัวจะถ้าสมมุติว่าอภิวบ่ฮู้จะมาอภิวอ่ะสิอภิวอ่ะถ้าสมมุติกูซวยไปมั้ยลิเอาเลยปัญญาปัญญาคุยไลฟ์ปัญญาปัญญาโคปัญญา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 ไปนี่ไปตัวมึงไส้ขึ้นแน่ตัวมึงนี่ไซคินเนี่ยตัวเองสันติบีไปย่ามาบ่ท้าอีเหมางามาสเตอร์อีเนี่ยเนี่ยตบจ้าโหลเนี่ยตรุเนี่ยไล่ตัวเองสันเต้งเนี่ยสีทะบงย่ามาบ่รู้แหละนี่ไม่ย้ายไล่ล่ะลูกดิณีเนี่ยงาเนี่ยตีหว่าได้ท้าเลยณีอ่ะงาโห่สอกช่าออกมาซะณีอ่ะมาดุขะไปโจ่นเนี่ยอ่าท้าอีเนี่ยตลอดโต๊งอ่ะอีล่ะณีอ่ะกูโหลโต๊งนี่โหลซินแย่นี่ล่ะณีกูอัตเสียอยู่นี่ล่ะญี่ปุ่นขึ้นน่ะตรุเนี่ยอศีเปียงออกมานิ่มบัวจ้างตามาบ่ငါနဲ့လို့မြင့်ပေးနေတာထားကြီးတော့စမ်းပါဟာနေပါလေကပြောနေမှာမသိဘူးဟာကျန်နောက်နေ့ကျရင်မာစတာကြီးကထားယူသဘောကျတယ်မရရအောင်ခေါ်ပေးလိုက်ဟမ်ဘာဖြစ်လာလဲဘာဖြစ်လာလဲဟဲ့ဘာဖြစ်လာလဲဘာဖြစ်လာကြောစားဖောက်ပြီးတော့ကြီးတုံးပဲကြောစားမရည်နေတာဘာလဲမလူပြင်းနဲ့တွေ့ရလို့ဟာလူပြင်းဒီကမဟုတ်ပါဘူးဘာလဲလဲပြောဟာမင်းဘာလုပ်လို့လဲ तू ကလေတမီးကိုလေကိုဂျပန်ဘုံနဲ့ပေးစားလို့လေဟာခွေးပါလားမရည်နေတာပြောဒီကကျွန်တော်ကိုတွားချင်ပါရတော့တော့စားမှာခွေးတော်စားမှာသူတွားပါနဲ့ဟောပါညီကလေးတော့မရဘူးသူ့ကြောင့်ဖြော်ရမျိုးတော်တမီးပြက်စီကဘယ်လိုရရှိလဲဟုတ်ပါဒါပဲနဲ့အာမတာမှရှောက်ရမယ်အခုတင်မှာအဲ့တော့သွားလို့ရရာဒီကိုတို့နဲ့ကိုချင်းနေမှာပေါ့။ကျောင်းဒီခေတ်ကမှလွဲဖြစ်နေကြတာလေ။အခုထားကြီးလည်းဘာမှဖြစ်သေးတာမှမဟုတ်ပဲမြည်ရဲ့။စိတ်လျှော့သားမှာစိတ်လျှော့သားမှာဟုတ်ပါလား။မမလည်းမမဖြစ်တာ။တော်တော်လေးဒုက္ခရောက်နေတယ်နော်။ဟုတ်ပြီ။ဟုတ်တယ်စိတ်လျှော့တယ်။ကိုလူတယ်။ဟဲ့။ကျမအကိုကြီးနဲ့တွေ့ကြတယ်ဝတ်တော့လည်းမဖြစ်နိုင်ကြငါဘာဖြစ်လို့လာပြောနေတာလဲနေ့ကိုပန်းလိုက်ရမတင်ငါမှုနဲ့ဖမ်းလာတဲ့ဟာကြီးကိုပါနေ့ကိုသွားတွေ့ရတော့အကုန်ဒုက္ခရောက်ကုန်မှာပေါ့ပြီးတော့နေနဲ့ငါနေကလင်မရ
တော့တော်လိုင်းသွားနေအဆက်အသွယ်ရှိတယ်ဆိုငါတို့မသိငါဖြစ်နေုံမယ်ဝတ်တော့ရှင်ကဖက်စစ်ဂျပန်နေကြောင်းလို့ရှင်ကဖောက်ရှင်ကိုယ်နဲ့ဖမ်းပေးလိုက်တာပေါ့ဟုတ်လားအော်ဝတ်တော့ရေဒိဗ္ဗေမရှိတယ်ငါဘာဖြစ်လို့လာပြောနေတာလဲနင်းကိုပန်းလိုက်ဖမ်းတော့ငါနင်းငါနေမှာမညာသေးတာရှင်ပြောတော့ကိုကြီးကိုပြန်လှုပ်ပေးမယ်ဆိုခုတော့ရှင်နဲ့ကျမနဲ့တောင်ညာသွားတယ်ကိုကြီးပြန်မလှုပ်
ဒီအခုငါနဲ့ညားတာဘလို့အဆင်ပြေလဲဟမ်ဘာများလိုအပ်တယ်လဲပြည့်စုံနေတာပဲဥစ္စာကျမအဲ့အဆက်မှန်ထားတယ်ကျမအကွယ်ကြီးလို့ဖို့အတွက်ကျမဘဝအောင်ကျမစနေပြီကိုကြီးတော့လောက်လို့ဘာလဲမင်းငါအမိန်ပေးနေရလားကွတော့လူတင်ဆိုတဲ့ကောင်ကလေဘသူပဲအမိန်ပေးပြီးနာခံတဲ့ကောင်မဟုတ်ဘူးဆိုတာနင်သိလားရှင့်ကျမမိန်ပေးတာမဟုတ်ဘူးရှင့်ကလေးဒီကိုပြောနေတာဟာကဲတော့မင်းမရဲ့ဒီကိုဖမ်းနိုင်လို့ဖို့အတွက်ငါမစာကြီးအကုန်ပြောပြီးပြီနော်ချက်လဲဆိုတာတနည်းတော့တီးရမှာပေါ့အဖွားဟဲ့အဲ့ဒီတီးရဲ့နေဟာအဲ့လိုပဲနေပဲရောင်ရဲမတုံမိမှလည်းအကူတော့တခုခုနေနောက်ကစတဲ့စတဲ့ဝင်လာတော့တည်းနည်းမင်းဘယ်လိုခံစားနေရတာလဲ။မနာလေပါလေကွာ။ဒါပေမဲ့လည်းကွာ။ဒီစကားကိုငါပြောတယ်မပြောတယ်။စင်ကဟမ်ဘာနာလဲကွာ။အဖေညီတိလေးတော့ပြောစမ်းမအောင်။ဟမ်။မင်းမသိတဲ့ဆိုငါပြောချင်လို့ခံတယ်။ဖျောက်။ပြည်စရာမလိုပါဘူးကွာ။
ငါ့မောင်တက်တာဟိုလူရုံးပါလူတွေမဖြစ်ပါပဲဟာမင်းမောက်တက်တာလူတွေမဟုတ်ဘူးပါငါပြည်တော်ကုန်းရွာအသွားမှာမင်းမရဲ့အဖြစ်ဆိုငါတွေ့နေတာတော်တော်ရှိတယ်မာတာတယ်ဟုတ်တယ်เนาะတော်တော်ရှိတယ်မာတာကပြီကျွန်တော်ဒေါသချနေမှာမဟုတ်ပါအမတော်တရားပြင်းပြင်းရဖို့ကြိုးစားနေတာဒီလိုရှင်းရမှာစပန်လူလိုလိုက်အကျိတ်ဆောင်နေတယ်လူတေဟောပဲဒါမင်းမင်းလည်းခေါ်ရတယ်လို့ရှိရင်မင်းလည်းတော့ခေါ်ရမှာပေါ့ကွာဟုတ်ညီညီဟိုအစကတော့တော့မာကြီးရေနော်နော်ဘာလို့ဒီဘောကနာတော့မှာအဖေတော့ကဘာမျိုးမဆုံးဘူးရတယ်ညီရဲ့ဘာမျိုးမဆုံးဘူးရတယ်ဘာမျိုးဆုံးဘူးရတယ်ဘာလို့လဲညီဘာတော့ဘာဘာတော့ဘာဘာမျိုးဒီမာစတာကြီးရဲ့အလံတော်အောက်ပါမလွတ်ပါဘူးအချိန်တိုင်လူတင်းပနဲ့အောက်ကိုရောက်လာစေရမယ်မင်းတို့မျိုးဆောင်ဟဲ့ကောင်းကျော်ဘာကိစ္စမမကြီးအမကြီးကိုကျုပ်တို့ကလဲလာတာဟုတ်ဘူးလားကျုပ်တို့ရဲ့လက်မခံအဲ့ဒီလိုကျိုးစက်လေသာမျိုးကိုကြိုက်လို့မင်းရောငါတို့လာတာကဲပါနှုံးရင်ပြောစမ်းပါဘာကိစ္စခင်ဗျားမိကတော်လိုင်းရဲပေါ်နဲ့ဆက်သွဲနေတော်ဦးတရင်ကြလို့ကျုပ်တို့လာတာရှောက်ရှောက်ဆက်ဆက်ဟဲ့ငါမြင်အဲ့လိုခဲမျိုးမဟုတ်ဘူးဘောမယ်အပေါ်ရင်ရှောက်ပြောလို့ကျုပ်တို့ကတာဝန်ရလာဟောတော့ကြားတယ်ကွာဖတ်ရှာလိုက်တော့ဘောမယ်ဒီပါအာဒီはっはっだだだちょっとでも僕のやれ迷惑まじゃれのじゃあめあたなかまらあたじไล่まらへがみがびゅくしばわがみろもパまねがみろまあまもてばはろ君もらばかみあいばばわにんだ
ဘာလိုက်တာရောက်မင်းလာဒါလေးကြီးလေးဟဲ့ကြီးလေးကြီးလေးခေတော့ဗျာဟုတ်တယ်ဘာကိစ္စလဲကိုလေးမီးလေးကိုခမင်းလာပို့ရမှာမောင်ကောင်အဲ့ဟိုသူ့ကိုကြီးနေမဆိုင်လဲ3000လို့ဖားဟိုခမင်းတို့ပို့ထုတ်လာခဲ့ဖိုက်စာနဲ့တော်ရဲ့ဗျာကောင်းဆုံးအားဖို့ပါရောအာဘာမှမပူနဲ့ဖားမြန်ဒီတကာလိုက်တယ်ရမ်းတည်တယ်ပါလားဟမ်ဖားဒီလိုကောင်းလို့ခမင်းကျွေးပြီးဘာမှဆက်ဆက်စာမလုံးတော့ကောင်းလေးမင်းပြဿနာပိတ်ထားသားမှာကွာအော်ဖားမြန်ကျွန်တော်ဆရာလူတွေလာရင်အကျိုးအကြောင်းကြည့်ပြီးပြောပြထားတယ်အေးပါကွယ်အေးပါကွယ်တော့မမီးလေးလို့အောင်လို့မင်းတွေးစားပြီးသားမှာတော့အဖွားအားဖို့ပါလေရပါလေရဒါနဲ့ဘာဟိနဲ့ချက်လာအဖွားတို့ကဖျင်းရတာဆိုတော့ဒဲဥချီလေးပေါ်တားရင်ဘာဟိဖြစ်ပြီပေါ့ဗျာအလကားရလို့တော့စားပြီးသားပဲဖိုက်ကလည်းစားနေရတယ်စားပါကွင်းစားပါဟုတ်ရတာတောင်မောင်တော့ရဖရန့်ဖိုက်ခမရယူလာလဲထမင်းလုပ်တဲ့ထမင်းကိုခမရအရင်ဆုံးစားပြစားလေအေးစားမမေကွယ်စားတော့ပြန်ကြောက妈呢把山路嘞没花地呀哇没花油了嘞他们都这样他们都不能杀比地呀妈呢把山路嘞没有花那么接我呀他嘞没有塞这么接我吧这样呢今天你刚好都在公口端嘞先你路上嘞你刚好在公安路被买下来不是给没人谁没刚好那么气呢မင်းကိုနိဗ္ဗာန်မောပို့ပေးဖို့အတွက်အမိန်ကကြလာပြီမျိုးဘဝဆက်ဆက်ကွာလူမပြောနဲ့အပန်းလုံးမကြားချင်ဘူးဟုတ်လားမင်းလေဒီရေကောင်းနေတယ်ပါလားဟမ်ဒီဘဝကရောနော်ဘဝတော့မင်းတရားဒီဆိုတဲ့ကောင်ကလည်းဂရီးတီမှကြိုက်တာနော်မဆီကိုပြန်လာခဲ့ငါမျောနေမှာဟဲ့လူတွေစက်ရဲတာစက်တိဖို့ဥပစက်ရဲတာပါစက်တိစက်အေး
လူတင်အားငယ်တယ်ဒီကောင်ပါဇက်ပိတ်ပြီလေကိုလူတင်ရှင်းပြောစရာရှိရပြောစရာရှိတယ်တော့မပြောငါအရင်ပြင်မှန်းလာတယ်ဟာဒီစကားကလေရှင်သိတဲ့နဲ့ထင်လို့ပြောမှာတော့တော့ပြောနေဘာပြောမှာပြောရှင်ကလေးပဲဖြစ်တော့မယ်ဘာရစ်နေရောမာရှင်ရှင်းလာကဗစ် What's the dice the dice မင်းတို့နိုင်ငံကိုဖြစ်သေးရမယ်ဟုတ်တော့မင်းပြောတာတကယ်လားမင်းမကိုမြင်ရှိနေဆိုတကယ်လားဟုတ်တယ်ခုနပဲရက်လက်တန်နဲ့ဆန်လို့ပြောသွားတာလေခုလို့ရှင်ပါဖြစ်နေတာကြည့်ကြည့်啊၆ချားနေတယ်ဘာလဲရှင်ဒီခဲမလို့ခြင်းမလားအာမဟုတ်တာမင်းပါလေကိုရင်လေးကိုသွေးသားမလို့ခြင်းမနေမလားလို့ခြင်းလဲရှင်ပြောတော့ကျွန်မဖြတ်ချလိုက်ရုံပဲအာဝတ်တော့မင်းအဓိပ္ပာယ်မရှိရငါလာပြောမနေနဲ့ကွာမင်းမလို့အောင်ဝေးလာမယ်ကလေးရတယ်သမီးလေးဆိုရင်နည်းတူပါတော့ตาလေးဆိုရင်ဘာနဲ့တူနေပဲတူတယ်အဲ့လိုရှင်းလို့စိတ်ကြံလို့ပါမလာဖို့ပဲကြည့တော်ရင်မိမ။အော်မိမဘာကြီးတော့နေတာလဲ။ဒီချက်မလုပ်။အော်အဲ့ဒါကြီးမလုပ်ပါနဲ့မိမလည်းပြီးပါကိုလူတင်လုပ်ပြီ။ဟုတ်ပါတယ်ခါတိုင်းလည်းလုပ်နေကြပဲဟာ။အော်အခုစားခါတိုင်းနဲ့မတူတော့ဘူးဝတ်တော့မှရင်သွေးလေးရှိနေပြီ။ကိုလူရင်သွေးလေးကျန်းကျန်းမာမာနဲ့မိဖွားနဲ့အဲ့ဒါကိုဂယူးစားရမယ်။ဟောရှာရှာကိုလူတင်။ဟာဒီလိုပဲပေါ့ပေါ့ရှာတာတွေးရမှာပဲ။အခုစားကိုရင်သွေးလေးလေးကျန်းမာမာမွေးနိုင်ဖို့အရေးကြီးတယ်။တော်ပြီမလုံးနဲ့တော့နော်ပြီတော့ကြောက်လို့မဟုတ်ကဲရပါတယ်လို့ပြောနေတာဩရပါတယ်ဒီမှာကိုလူတင်ဆန်လူတင်ဆန်လူတင်ဘာရောက်နေမင်းဘာဖြစ်လာဆန်လူတင်အခုလေဟိုမာစတာတွေနေရာနဲ့မှာတော်လိုင်းတက်တာတွေကခြေမုန်းလို့အတီရောနေစောက်တော့မယ်လေအဲ့ဒါဆရာလူမျိုးခေါ်ခိုင်းလိုက်လို့ငါကဒီကောင်နေတော့ဘာလိုက်လို့ရမှာလဲငါမှအင်တော်သားကြနေပြီအခုငါမိမမှလည်းကိုဝင်နေကွာဖျောက်နေမင်းတို့ငါပြောမယ်အခုချိန်မှာငါသားနဲ့ငါမယားအလွယ်လို့ဘာမှအရေးမကြီးဘူးကွာငါမလိုက်ဘူးလို့ပြောလိုက်အဲ့ကောင်နေဟုတ်တော့ဒီကကျွန်တော်ရောမင်းတို့လည်းဒီကနေပြီလွတ်ရကျအောင်ထွက်ပြေးကြပေါ့ကွာဟုတ်ကဲ့ကဲတော့တော့တော့ကြကွာဆောင်းမင်းကအချိန်နဲ့တိတ်မကောင်းနေတာအိုးတော့အဲ့အားစိုက်လိုက်အားစိုက်လိုက်တမီးလေးဂျာကနီးပြီးမွေးကနီးပြီးမွေးကနီးပြီးတမီးအားလေးစိုက်ထားအားလေးစိုက်ထားရတော့မဲရတော့မဲမွေးတော့မဲမွေးတော့မဲတမီးရဲ့တိုင်းကြီးခံလိုက်ပါတမီးရဲ့မွေးကနီးပါပြီတမီးရဲ့နည်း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 အားစိုက်လိုက်ပါတမီးရဲ့နည်းနည်းလေးအားစိုက်လိုက်ပါဦးမွေးပြီလူနေရဲ့မွေးပြီဟေးယောက်ျားလေးယောက်ျားလေးရင်ဘတ်မှလည်းအမှတ်ကြီးနေလူဝင်စားလေးလားမသိဘူးဟေးตา
ကိုလူတင်ရဲ့သားလေးဇာတာကိုစစ်ကြည့်လိုက်တော့လူဝင်သားလေးပဲဒီကလေးစကားပြောတတ်တဲ့အချိန်ကြာဒီသားသူ့ရဲ့အရင်ဘဝအကြောင်းတွေကိုသူမှတ်မိတယ်လို့ပြောပြလိုက်เอ้ยแกปู่พี่ตะติท้ามาดิคลีลูลาเหมี่ยวแต่เฉยแม้บาเป็ดลุเลยเอ้ยไอ้เฉิงขาจ่ายดิคลีอ่ะมีบ่าดิโอ้อมโยๆทุกข์ไปเลยแหมเอ้ยไอ้ดิรอเสียอะนี่เนี่ยเยียราตะโบลีไปมั้ยดีมวยบัวได้มีบ่าเนี่ยนี่พี่รออชาซอปกโกฤษีมาอนันทาจ่าเลยแหมถ้าซนคลีนุบแยกไปอ่ะเนี่ยตะเปียช้าอย่าดอเล่มาลองนุซิခဏသွားပို့ထားလိုက်မယ်လေ။အာဝတ်သွားလေဒိဗံမရှိတာ။ကိုသားသမီးကိုသူများရှိမှသွားထားမှာစိတ်မချပါဘူးကွာ။မင်းရလေ။ငါသားကိုငါမျက်စိရှိမှပဲထားမှာကွာ။အေးဆရာဘီရင်ကိန်းကန်းအရာပြောနေတာ။အဲ့တော့ဒီကလေးကိုနာမည်ပေးရ။ဗုဒ္ဓဘုသာရာရလာဝဆရာ။ကျွန်တော်ဆရာလောက်တာတော့မဟုတ်ပါဘူးဆရာလေ။ကျွန်တော်သားအွယ်ရောက်လာတဲ့အချိန်ကျရင်လူတွေကြားထဲမှာမော်ကြွားနိုင်အောင်လို့လူမော်လို့ပြေးလို့ရမယ်။လာမော်ဒီပါသားရဲ့သားလေ။သူရဲ့မွေးနိုင်အတန်ရဆိုရင်တော့လူမော်လို့ပြေးလို့ရပါတယ်။ဒီပါပါသားလေ။အေးဒီနေ့ကစားပြီးတော့ဒီသားလေးကိုလူမော်ဆိုတဲ့နာမည်တွင်းစီဗျာ။
กูมองเชียร์เขียวเชียร์มองอะไรดิพอดีเราเลยเขียวเชียร์โอเคเขียวเชียร์มองอย่างกูมองเล่นยังไงมาเนี่ยอ่ะไม่รู้เดี๋ยวจะมาบ้าบ้าไอ้รูปเนี่ยสองทุ่มอะไรกว่ากูมองเชียร์กูมองเปล่าสิเขียวอะกูมองเขียวเชียร์น้ำตาเอสโซนเขียวเรื่องยังไงเนี่ยกูมองไม่รู้ตะเกียบอยู่อะไรกูมองอะไรเขียวเชียร์เงินเนี่ยนี่ไปกูมาทำต่อไม่เอามา กูมองอะไรเพราะว่าเจ้าวายเนี่ยตั้งใจจะตัวนี่จ้ะเขียวอะไรกูมองเอ้ามีลมอยู่เขียนมอเนี่ยเราไปกูยี่อะไรกูมองติดจีอาหมองเอาอยู่มากูมองติดจนขั้วทั่วแล้วเอ็งเดียวอย่างสุขภาพแบบนี้เอ้าส่วนเขียวเอ็งก็เจอได้หรอเขียวกูมองจะขายคุณเอ้ามันจะรู้แบบเพี้ยนไหมกูให้ติดสู้มาหมอเขาบาดีเขาบาดีท้าเสียงเราเขียวท้องแดงไหน通了来，爬通了来。爬通了来。收到告状吧，把你的，你挨着老罗压了我，挨着老罗压了我，挨着老罗压了我。收到了没有？那不来了。 这玩意弄点嘛，啊！阿苗，你到我考一下，好不？弟，今朝找我嘛的弟姐，今朝打了，轱辘体重看着着，打了一眼哪里嘛阿表，今朝打了今朝保姆的路没他了吧，弟姐？有的，别信了，看他别个。 好吧嘞，自己啊，别信，看也没做了，就拿来吧嘞，自己啊，弟弟，刚才就拿大刘困了来吧，自己。自己啊，要得嘛，这玩意没得好多，要哪里？今年别来比比。哎呀，好没有，明年把菜又没有，我教你了来不？哎呀，老弟，你苦钱嘛，儿子阿那么稀少呢，你儿子阿那的这帮客嘛，讲爱比，明天啊，再比天啊，露露不要了呢。好吧嘞，自己，今朝找我嘛来不？弟弟哥，今朝大刘困了没有呢？ 啊，不要的，今朝我必须离开，今朝开一个。嘿，如今的老表呢？你把给啥子结果？我表呢？我懂多少么瓜？自己今朝找我嘛？自己今朝打了退路啊！你别乱背吧，喏。你带呢？困了了没有？哪里啊？我表哥家嘛不？哎呦，别背的，奶奶，还有啊，对啊，老马西的，疫苗你担心了没？啊，买包你担心了没？ 哎，阿别别！哦，自己阿来吧，自己过年啥背吧？今朝打理个旅游包月哩吧？月哩嘛，阿买点叫我们庙里婆阿买做，阿表里面都可买些嘛不？我丢了吧啦，自己！我今朝打理六六阿买六点工了，今朝六点买下么啦？哦，多阿来多，你别阿在老东嘛，东嘛你了少，困了来吧？对阿来他今天别多，多阿来。唉。 不见啥味，喏，阿彪，阿欧，没马屁必要吧？啊，没马屁必要。喏，咱们可怜命转煤矿的。对啊，我都阿里不留了，做了啥子？哦，没马屁，没西瓜打的。哎，阿西瓜也别收着，阿拉得用阿的鸡烧着了，为啥？爸爸娘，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 爸
Nuanu tata, nuanu. Kula la he mo so mala, a piu le o le mo kwe ja ba ba nya ba nya. Mei ma mia ro si gua ja. Ta du ni ma a piu bo. Ho, ta ma a piu wa shen. A piu? A ra so a ko swa bei me le. Ba le. ก็มองนะไปควายไหนบ้าง
ကျွန်တော်ဒေါက်တာဘာသာမြန်မြန်ထုတ်ပေးပါဗျာသူတို့ကရရစနေရောင်းမှတော့သူတို့ကသူများဥပါလိမ့်မယ်။ မေးပေါင်းသားရဲ့မင်းအဲ့လေးဝယ်ပြီးတော့ဘာလုပ်မလို့တော့အင်းထဲမှာငါဖမ်းမှာပေါ့ဗျာဟုတ်တယ်ဦးလေးကအခုဆိုရင်အင်းထဲမှာသူများတွေငါဖမ်းတာငါဒီချက်တအားကောင်းတာဗျာဟာမင်းတို့တရရတော့ကွာဆက်သတိပဲကွာငါသားတော့ဟဲ့ပြရလေဗျာကျွန်တော်တောင်းတဲ့ပတ်စံထုတ်ပေးလိုက်ပါနော်ဟုတ်ပါတယ်ဗျာသူတောင်းတဲ့ပတ်စံနည်းနည်းတော့မှမဟုတ်တာမထုတ်ပေးနိုင်ပါဘူးအမေတို့ကလေဗျာအဲ့ဒါခတ်တာပ
ပြောနေတော့ဒါလေးကအလုပ်လုပ်ချင်နေတာကွာသူလူချင်းနဲ့လှဝယ်ပြီးလဲရုံပဲရှိတာတော့ဒါဘာမှစိတ်ညစ်မနေဒါလူချင်းနဲ့လှအဖေဝယ်ပြီးမယ်ဟုတ်ပလားဘလောက်လဲဘလောက်လဲအဲ့လှက300 300ကဲအဖေဝယ်ပြီးမယ်ကွာရှင်းနေတော့နော်ဒါပြေမှာဘာဖြစ်လို့လောက်ချစ်ကောင်းဆုံးကြီးရဲ့ဖက်တော့ဆဲရတော့ဗျာ။ဟောက်ကြီးပါလုံးရေမကောင်းဘူး။ဒီကျန်တဲ့တော့ပေါက်ပြီးတော့ရှင်းနေတော့ပြင်းနေမရှင်းဘူးဗျာ။အဲ့မလေးမောင်မျိုးရေစကောင်တောက်ကောင်တော့ငါ့ကိုမြှောက်ပြောမနေပါနဲ့။ဟင်းမြှောက်တော့မဟုတ်ပါဘူးကြီးကတော့ဒီကိစ္စကဘာဗျာ။ကဲမဲတော့ဒီကောင်ပြောတဲ့စကားတွေများသွားယုံမနေနဲ့လေ။အင်းအဲ့ဒီကောင်ကလေလှိုင်းညာပင့်ပြီးစားနေတာဗျာ။အမလေးမြှောက်ပြောပြီးတော့ညာပင့်ပြီးစားစားကြောက်ကတော့ကျွေးတယ်တော်ရေ။မဟုတ်လေမကုံလို့ကတော့ခွေးပဲကျွေးနေရတာပေါ့နော်။ဟောဒီလိုတော့ဘာသာချက်ဟုတ်ရပတ်တော့မှာကပြေခုံပြတ်တယ်။ကြည်ဟမ်လူတီဘာကိစ္စလဲကွာ။ကျွန်တော်အိမ်နဲ့ဝိုင်းလေးကိုတကြီးလို့စီမှာခဏလောက်ပေါင်ရင်လို့ပါတယ်။ဘယ်လောက်လိုချင်လို့လဲ။ကျွန်တော်4-500လောက်ရရင်တော့ပါပြီ။အဲ့လောက်ငွေတော့ไอ้เพ็ดไหนมึงเนี่ยดูเลยกว่าโอเคดูดิบ้ามาแล้วปังคาซ่าได้ดูดิโหบ่ายตะจี้กว่าเลยเรามาแล้วยังอักแค่ๆตุ่ยนี่ดูเราอกูนี่ตองน่ะบ่าแต่ละงวยอ้ายอีโหไม่อ่ะบ่าลงมาเลยตะจี้เหรอเจ้าตาหลูหมอเลยดูอลุลุขึ้นเลยสู้ลูกบ่าดูดิเนี่ยตาหลูหมอเดี๋ยวเราจิมีบ่าอ่อมาทุกข์ไปพี่ซู้นี่ดาวเนี่ยไส้ไม่ปกูล่ะดูแล้วเบยอุบามเลยตะจี้กว่าเหรอหลูหมออ่ะเจ้าตาขึ้นนี่โหသူဘယ်လောက်ပဲဆိုးဆိုးဘယ်လောက်ပဲမိုက်မိုက်ကျွန်တော်ကမိဘနေရာနေခွတ်လွတ်နားလဲပေးရမှာပေါ့ခလေးရလဲငယ်သေးတယ်ဆိုတော့ဆိုးတယ်မိုက်တယ်မဟုတ်ပါဘူးဒီလိုပါပဲလူတဲလူတဲမင်းတို့ကဆိုးခဲ့မိုက်ခဲ့တမရတွေကမင်းသားနဲ့တွေ့မှာပဲမင်းပြန်ပြီးဝစ်လဲတော့တာပဲဟဲ့တော့မင်းပါရှိရင်ဖြေးလိုက်ပါပေါ့လူတဲနင်တောင်းတဲ့ပစံငါတို့ဖြေးလိုက်မယ်အတော့မယူကြလားဟုတ်ကဲ့ပါတကြီးကြော်ရဲ့ကျေးဇူးတင်ပါတယ်ဘုရားရမင်းအဖေကိုတတ်သွားတာဥလူတင်ရေးစုဟုတ်ဒီကိစ္စကိုတရားလုံးသိတာအထီးလူကြီးကိုမင်းဒီရန်လက်ပိုက်ကြည့်နေပါလားမင်းကတခုမေးပြရတယ်မင်းအဖေကိစ္စနဲ့ပတ်သက်ပြီးတော့အဲ့လူကြီးပေါ်မှာမင်းရှိမှတဲ့မှာဘာမှခံစားချက်မရှိဘူးလားမင်းမို့လို့မင်းရဲ့ငါဖြူတတ်သွားတဲ့ဒီလူကြီးကိုငါပြတော့မေးမိုးပြိုခြင်းပြိုတော့ဒီလူကပြတော့မှာကမောဟာလေမင်းကလက်စားချီချင်တနည်းနည်းချစ်စစ်ဖြစ်မှာဟေးအဲ့ဒီတနည်းနည်းကြာရင်မင်းနာမှာကိုအနေနဲ့ရှိဒီကကြာတာငါတို့အရင်ပြေဆုံးนี่น้องเลยพักกันได้ฮะล่ะโอเคจนเราก็มาแน่ล่อมีล่ะเฮ้ไอ้หลีตามันบลาวแล้วซะนี่รู้ติยะเนาะนี่ติยะเนาะแห่เยอะเลยอะคูอ่ะอีหูเนี่ยကြီးတယ်ဆိုจนเราก็พักแล้วชุบมันลุกเลยอ่ะจนเราก็มาแน่ต้องมาติล่ะฮัลล่ะมานี่ง่าอึนซงเปล่ามั้ยเนาะนี่นูไอ้หลีอยู่โลจินลงอ่ะကြီးอ่ะဆိုนี่เปียเลยฮ้อนี่ไอ้อยู่ป่าวเนี่ยนี่เวไม่ท่าล่ะแห่นี่น้าเลยล่ะน้าเลยล่ะเนี่ยอะห่าวไม่ต้องต่อတော့บายชอบเปล่านี่งาตาใส่ညင်နေပါဘုံမယ်ဟာเนี่ยแหละฮะไม่เปล่าလို့ไม่อยากอูเลยชิดตาดุขะเมบอมย้านနေดิแกตอบีไม่ပြောเน่တော့ဟာเนี่ยเป
မင်းကဒီထဲမှာမင်းအသက်ကြီးဆုံးဟမ်မင်းကလေးတွေကိုထင်းကြောင်ကြောင်ဆုံးမမယ်မရှိဘူးမင်းကိုယ်တိုင်ရအောင်မြောက်တို့ပင်ကိုလှုပ်ပင်းနေတယ်ဟောကျွန်တော်တို့လည်းတစ်ခုမကောင်းတော့တစ်ခုပြောင်းလို့ကြည့်တာပဲအဆင်မပြေတော့ဘယ်တတ်နိုင်မလဲဗျာဟေးအခုကိစ္စကသူနဲ့ဘာမှဆိုင်ဘူးလေကဲမကောင်းလို့ဖြစ်သွားတာပဲဥစ္စာကဲဟုတ်ပါပြီငါသားရဲ့ငါသားနောက်ကိုအလုပ်လုပ်တော့မယ်ဆိုရင်ဖေချာစဉ်းစားဆုံးဖြတ်ပြီးမှအလုပ်လုပ်ကြလားတော်ပါပြီဖေဟာဒီနေ့အစားကြီးဘာလို့မှကိုမလုပ်ချင်တော့မလုံနဲ့မလုံနဲ့ငါတော့ဘာမှမလုံနဲ့အဖေရှိနေသေးတယ်ငါသားဘာမှလုံးစရာမလိုဘူးပြောတော့ငါသားဘယ်တော့မှမလာနဲ့ကွာတော့ဘယ်တော့မှမလာဘူကမောင်ကံမကောင်းတွေ့ရတော့ဘာပဲလုပ်လို့အဆင်ပြေမှာမဟုတ်ဘူးကံမရှိညာရှိတိုင်းမွေးဆိုတဲ့စကားပုံမျိုးပေါ့ခုခုမောင်တော့မွေးနေအဖေလည်းကိုမောင်ဆောင်ပြာကြနေဒီဆိုင်ဆိုရင်တော့ဒီဟုတ်တင်းတော့တဲ့ထားနေတော့မှမဟုတ်ဘူးကမောင်အဲ့အရာပကဒနအဆောင်ရောင်ကံအဲ့အရာအင်းတို့ဖြစ်စေချင်တာမိဘအဆောင်လေမိသားဖသားပြီးလာတော့မလားဘယ်ကျင်းတို့ကငယ်လေးတွေအချက်ခဲ့ကြရပဲဒီတသက်အခွင့်အရေးပေးရမယ်ပေါ့လားအဲ့ဒါဆိုရင်အဖေကိုဖွင့်ပြောပြီးရောကျင်းကိုကိုစီမားလာတော့ခါနေပြီဆိုဒီမောဒါသူမစားကြအောင်လေဝါမင်းရလေဟေးတာတမင်းမစားတယ်ဟောဘာဖြစ်လို့လဲသားရဲ့ဗာမင်းအမေကိုစောင်းအောင်မလို့လားမင်းမို့ပြန်လာနိုင်မှာမဟုတ်ဘူးဟိုဘက်ကသွားနာရေးဆိုလာပဲသွားတာကွာသူနောက်ကြမယ်ညနေလောက်မှပြန်ရောက်မှာမဟုတ်ဘူးတာတမင်းစားချင်တဲ့ကိုမရှိသေးရဟေးအမင်းစကားအစမ်းပါလားကွာဟမ်ငါသားမျက်နှာလည်းမကောင်းဘူးဘာဖြစ်냐ဖေးကိုပြောတာအမချစ်သူရှိနေပြီငါသာတော့လုံးပါမင်းရတဲ့ချစ်သူရှိတာအဆန်းလို့လို့ကွာမင်းရလေချစ်သူရှိတာစိတ်ညစ်စရာမဟုတ်တော့အမိုင်နေစရာမဟုတ်တော့ဘာဖြစ်နေရလဲတားကိုတားချစ်သူကဒီအပိုင်းတွေလက်ထက်ခိုင်းနေပြီဟေးဒီစမောကွာမင်းရကောင်းပါလေမင်းရချစ်သူကဘဲရတယ်ဘယ်သူတို့ရွာတော်ပိုင်းကခင်ဦးရဲ့အဖေနဲ့မေရောမရှိတော့ဘူးအကိုနဲ့တူနေသူ့ကိုနဲ့မင်းကမူးကောင်းတယ်ဟုတ်ကဲ့မင်းကောင်မလေးအကိုမိုးကောင်းနဲ့တားနေရအဆင်မပြေဖြစ်နေရလားမဟုတ်ဘူးပဲတားချစ်သူကတားကိုလက်ထက်ခိုင်းတယ်ဘူးတားလည်းသူ့ကိုအမြဲဆုံးလက်ထက်ချင်နေတယ်ပဲဟာလေကွာအခုမင်းမှာအလုပ်ကံမေမေရရရှိသေးတာမဟုတ်ဘူးသူများတားသမီးယူတယ်ဆိုတော့တတလုံးလုပ်ကံကျူနေဆောရှောတော့မှာလားဟာအဖေကလည်းအခုကလုံးမလုပ်ပြီပဲနောက်ဆုံးလုံးမှာပေါ့ပါနဲ့အခုအလုံးလုံးနဲ့အဆင်မပြေဖြစ်နေတာဖေးလဲသိရတာလေဖေးတောင်းကိုအမြင်ဆုံးလိုက်တောင်ပေးပါနော်ဖေးနော်ကောင်းဒါဆိုမင်းကောင်းမလေးအခုစီမှာမိုးကောင်းစီအဖေကိုယ်တိုင်လိုက်တောင်ပေးမယ်ကျင်းတ်ပြီလားအဖေအဖေတကယ်ပြောတာနော်တကယ်ပြောတာပေါ့ဟာဖေးကတားတော့ဖေးကသာချစ်နေရတာဖေးအေးပါတော့ငါတားဖေးပြောတာဖေးဟာကဲပြောတယ်ဆိုရင်လက်အဖေကပိတ်စာနေခမင်းစားပြဘုလားဖေးကအဲ့တော့အမောင်မိုးကောင်းတို့အိမ်လာဟုတ်တယ်တုတ်မိုးကောင်းလားဩငါတူကမိုးကောင်းလားအေးတွေ့ရတော့ဝမ်းပါတယ်ကွာဥနဲ့မနဲ့မှတ်တာဥလူတင်းနဲ့ဒီမျိုးလူခင်ဗျားကမိတ်ဆက်ဖို့လာတာဆိုရင်တော့လာတဲ့နေရာတိုင်းပြန်သွားတုတ်ပိတ်အပေါင်းစင်မလုပ်တော့လူတွေနဲ့ဩမဟုတ်ပါဘူးဥလေးလာတာသားရေးသမီးရေးကိစ္စငါတို့နဲ့ဆွေးနွေးကြည့်သားရသမီးကိစ္စပြောကြည့်တယ်ကောင်နားထောင်ကြည့်ရဒီလိုတော့မောင်မိုးကောင်းကဦးလေးသားလူမော်နဲ့ငါတူရဲ့ညီမခင်ဦးနဲ့မိတ္တာညနေကြတယ်ကွအဲ့ဒါဟို
ဟိုမမောကောင်းလာပြီးပြောခိုင်းလို့ဦးလေးကလာပြောတာမမောကောင်းနေနဲ့လက်ခံပြီးပါနော်ခင်ဗျားမလို့ဒီလိုစကားမျိုးပြောထွက်တယ်ဟမ်ခင်ဗျားဘုံမြတ်တောင်သိတာဘုံမြတ်တာဘုံမြတ်တာဘုံမြတ်တာဆိုတာဘယ်လိုလဲကွာဘုံမြတ်တာဆိုတာဂျပန်ခေတ်တုန်းက ခင်ဗျားရရဆက်ဆက်တတ်ခဲ့လို့ပေခဲ့ရတဲ့တော်လန်ရေးကောင်းဆောင်ပဲအဲ့ဒါကြောက်ရဖေးအော်မင်းကဘုံများသားရဲ့သားကိုဟာငါတို့ကလည်းကွာ အဲ့ဒါဦးတစ်ချိန်လုံးကဆိုးခဲ့မိုက်ခဲ့မိုက်ရိုင်းခဲ့တာပါကွာအဲ့တော့ဦးလေးတောင်းပန်ပါတယ်ဦးလေးဘော်ဘလို့မှသဘောမထားပါနဲ့ဟိုငါတို့မကျင်နိုင်ဘူးဆိုရင်ဦးလေးကိုကြိုက်တာလုပ်လို့ရတယ်နော်ဦးလေးကအဲ့တော့တာဝန်နဲ့တာဝန်ရဦးလေးလုပ်ခဲ့တာပါကွာတာဝန်ဟုတ်တယ်ငါတို့တာဝန်ဟုတ်ခုချိန်မှာကျုပ်ကလည်းကျုပ်အဖေရဲ့တာဝန်ယူအဲ့တော့ ခင်ရရဲ့တားနဲ့ကျုပ်ကမဟုတ်ဘူးဟာမမဘောကလည်းအဲ့လိုတော့မလုပ်ပါနဲ့ကွာဟာဦးလေးဦးလေးတန်းတူမောကလေမောင်ဘောကရဲ့ညီမကိုတကယ်ကွာဟိုမျက်မျက်နှင်းနှင်းချစ်နေရှာတာပါကွာဟာဟိုတစ်ချိန်တော့ဖြစ်ဖြစ်ကလေအားလုံးကွာမောင်ဘောကနေနဲ့မကျင်နိုင်ဘူးဆိုရင်ဦးလေးကိုကြိုက်တာလို့ပါဦးလေးကိုကြိုက်တာလို့ပါဦးလေးနေစင်းခံပြီမယ်နော်နော်မောင်ဘောကနော်ဦးလေးကိုကြိုက်တာလို့ပါနော်ဒါပေမ
the body. Oh, my. ถ้าแม่แม่ขะเหมียจุ๊กต้องสู่เราขะเหมียไล่ย้อมอ่ะฮะอย่าเลยอย่าเลยมาบ่บ่มาบ่เปียวๆๆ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 ๆ
ရတယ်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 ဟုတ်ဘေးဘက်ကဂရီတီဝစီနော်ငါတို့မိုးကမိုးကပြောတဲ့လေ15ရက်ကရွှေ20ရတယ်ဦးလေးတင်တန်းလိုက်အောင်လုပ်ပြီမယ်ငါတို့ဘက်ကသဘောတူဖို့ပဲအရေးကြီးတယ်ကလေးတော်မပြတ်စေနဲ့နော်ဟမ်ဘယ်လိုခုပြောကဲကနမငိမ့်နဲ့ဘာဖြစ်နေရလဲအစင်ပြေသွားမလားဆိုတော့စိတ်ကူနေဟောနေပေလိုက်သွားပြီလေဘာအစင်မပြေစရာအကြောင်းရှိလို့ကဲထိုင်စမ်းပါထိုင်哎哎这是你的哪一点是你的哎是先别的吧。这种魔钢啊大表弟。好不好嘛你没嘛。不然我们要印的那么快都不要没给你心里吧我都不要打心出了。嘿嘿嘿不用那样高兴那样都是什么时候你嘛不。那时候我都不会来的。哦都不会来的。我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 不会来的。ဒါမှတခုတော့ရှိတယ်ကွာမိကလေးရှင်ဘက်ကိုအဖေတို့ကတင်တော့ရမယ်တဲ့ဟမ်တင်တော့ရမယ်ဘလောက်တော့တင်တော့မှာလဲကိုလူတင်ဩနည်းနည်းပါပါပါကွာမင်းကလည်းအများကြီးတင်တော့ရမလို့ပါဘူးခဲငါရေချိုးလိုက်အောင်မယ်နော်ဟုတ်တော့ပြီးရင်ထမင်းစားကြတော့ဒါအဆင်ပြေတယ်ကြားလားဟုတ်ပြီဆေးကြီးတော့နော်ညီညီနေတော့မင်းတကယ်ပဲခင်ဗျညီမတို့ပြေးသားတော့นี่เหรอปู่ပြောတော့ယုံเนี่ยคลีนี่หลุขึ้นบีลูยี่มาเล15เอกเนี่ยชวยสุดาบะลุลุชิเมียแหละกว่าอู้หลุเรงกูไรอ่ะ
ူကိုယ်တိုင်ဖြစ်အောင်လုပ်ပေးမယ်လို့ပြောတာ။ဒါသူသားဆိုနေပြောတာ။ဒီလူကြီးမှဒီလောက်မရှိဘူး။အေးဟုတ်ပြီ။မင်းပြောတာဖြစ်တယ်။ဘာဖြစ်လို့လဲ။သူ့သားလူမှဖြုံနေလို့။ဦးလူတင်ရှိမှရှိတဲ့အဥ္စရာတွေဘာမှမရှိဘူး။အခုမှကြက်။ဟုတ်တယ်။ဒီဘိုးကြီးဂျပန်ခေတ်တုန်းကရှာထားတဲ့ PC မှန်မျှ။သူ့သားဖြုံလို့ကိုယ်။ဘာမှမရှိတော့ဘူး။လူငောကဥလူတင်တက်လို့ပေးခဲ့တဲ့မင်းရဲ့ဆိုတဲ့ကောင်ပြန်ပြီးဝင်စားတယ်လို့လူကြီးကပြောကြတာအဲ့ဒါကြောင့်အခုသူ့ကိုဒုက္ခပြန်ပေးရလဲဖြစ်ချင်းဖြစ်ရောဖြစ်နိုင်တယ်ဥလူတင်ကတူတောင်းအရန်ချစ်တာအခုဒီကိစ္စကိုလည်းသူကမဖြစ်ပြအောင်သူလုပ်မှာနော်ဒီဖိုးကြီးကဟုတ်တယ်ကွာဒီလူကြီးကဟိုတော့နေထင်ရဆိုင်တဲ့လူကြီးအခုလည်းတူသားအတွက်ဆိုတော့တစ်ခုပြန်လို့မသေးကြတယ်စိတ်တာငါဘလို့ရှားပါမလဲငါသားကိုလည်းငါခရီးတွေပေးထားပြီဘာပဲဖြစ်ဖြစ်ကွာမောင်မိုးကောင်တောင်းဆိုတဲ့ဟာတော့ငါမရရအောင်ရှားမယ်ဟုတ်တယ်ငါရှားမယ ยายจิ๋วเนี่ยแม่งจะจะก็ไม่มาสิเลยพี่สิอกอจ๊อกพี่มาสิพี่มาเลยอ๋อแม่งอย่าจ๊อกอย่าเข้าพี่มาเลยสิตะกูจะจ๊อกไม่เอาหรอกจ๊อกมาสิพี่มาเลยจ๊อกแม่งจ๊อกโอเคมาสินะพี่จ๊อกแม่งจ๊อกโอเคมาสินะพี่ก็ไม่เสียตาเว้ยล่ะก็มาสิทําไมจ๊อกโตไม่เลยเนี่ยเหรอเนี่ยมาเปลี่ยนเลยอายสิเลยกว่าจ๊อกไปพี่ล่ะโหงั้นน่ะจ๊อกอ๋อจ๊อกโทรเลยนะมาสิพี่มาสิโตมากมาเนาะโตมากมาสิก็ไม่เอาหรอก Got it!